Minglan shi don yan again chipazi, tenu along go pia kang ji pibazi. Jiz rojao, John la, li yaniti yoshi la babi. Sutam jabasu, piatki jizu de mare. Nia se nanchi shu du miago, kang ji pire, the green yanichi shu du miago, kang ji piba e. Internet line it, ayu kang ji ba. Chishu nido, nia atanga, tamabrita miato di sauce, pisiba, chopura, takoro, biojin, the pisiba. The key shu nama apshi, sit down here, wing habare pia, ami. ပြတ်ခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်မြောက်ပိုင်းဣသရီလဘယင်များကျွန်တော်အဲ့ဒါကိုကျွန်တော်လေ့လာနေပါတယ်အဲ့တော့ကျမ်းစာထဲမှာမြောက်ပိုင်းဣသရီလဘယင်နေနဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာနေတာဒီကနေ့ဆိုလေးယောက်မြောက်ဘယင်ထိရောက်ရှိပြီဖြစ်တယ်အဲ့တော့ကျမ်းစာထဲမှာဣသရီလလူမျိုးတွေကိုပထမဆုံးအုပ်ချုပ်ခဲ့တဲ့ဘယင်ကရှောလူဖြစ်တယ်ဒုတိယဘယင်ဒါဝိဒ်တ
ဘုရင်အပါ20ရှိတယ်ပထမဆုံးဘုရင်ကတော့ယေယောဘောင်ဖြစ်တယ်ဒုတိယဘုရင်ကနာဒတ်ယေယောဘောင်ရဲ့သားဖြစ်တယ်တတိယဘုရင်ကဘာရှာဘာရှာကအဟိယရဲ့သားပြောစင်တာတာမန်လူကနေပြီးတော့သူဘုရင်ဖြစ်လာတယ်ဒါဆိုပေမဲ့ဖျက်စကားနာမထောင်တဲ့အခါသူ့ကိုဖျားကစီရင်ခဲ့တယ်ဆိုတော့တွေ့ရတယ်ဒီကနေ့ကျွန်တော်လေးယောက်မြောက်ဘုရင်ပေါ့နော်လေးယောက်မြောက်လေ့လာမဲ့ဘုရင်ကအီလာဖြစ်တယ်အီလာကဘာရှာရဲ့သားဖြစ်တယ်ရှမင်းဘာရှာရဲ့သားဖြစ်တယ်အဲ့ဒီအီလာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီကနေ့ညနေမှာလေ့လာမှာဖြစ်ပါတယ်နံပါတ်၄ဘုရင်သည်အီလာအီလာအဲ့တော့ King Eller နော် King Eller အဲ့တော့ဒီအီလာဆိုတဲ့ဘုရင်နဲ့ပတ်သက်ပြီး300ခန်းကြီး16ကျွန်တော်တို့အငယ်10ကနေပြီးတော့14ထိဖတ်ရင်အဲ့သူ့ကြောင့်ကျွန်တော်တွေ့ရမှာဖြစ်ပါတယ်ကဲတော့ကျွန်တော်အဲ့ဒါလေးကိုခဏလေးဖတ်ကြည့်ရအောင်ယုဒရှင်မြန်အာသနန်းစာ26နှစ်တွင်ဘာရှာသားအီလာသည်တိရဇမြို့၌နေ၍ဣသရေလနိုင်ငံကိုနှစ်နှစ်စိုးစံသည်ရှိတော်အဲ့တော့ကျမ်းစာထဲမှာယုဒဘုရင်ဟိုဘက်မှာအာသနော်အာသမင်းအာသမင်းဆိုတာကတောင်ပိုင်းယုဒဘုရင်ဖြစ်တယ်သူကဖျားကြောက်တဲ့ဘုရင်ဖြစ်တယ်သူကယောဘောင် sorry ယောဘောင်ရဲ့မိဖြစ်တယ်ဒါတောင်ပိုင်းမှာယောဘောင်သားအဘိယသားအာသဟိုဘက်မှာအဲ့တော့အာသအုပ်ချုပ်နေတယ်ယေရုရှလင်မြို့မှာအာသအုပ်ချုပ်နေတဲ့အချိန်မှာဒီမြောက်ပိုင်းမှာအုပ်ချုပ်တဲ့ဘုရင်ကဘာသူလဲဆိုတော့အီလာဖြစ်တယ်အဲ့ဒီအီလာကတဲ့ဒီအာသမင်းနန်းဆန်26နှစ်တွင်ဘာရှာသားအီလာသည်တိရဇမြို့မှာနန်းထိုင်ပြီးဣသရေလနိုင်ငံကိုနှစ်နှစ်စိုးစံအရောကုဂျေရုလိလာတဲ့အီလာဆိုတဲ့ဘုရင်သည်ဣသရေလတိုင်းပြည်ကိုသူနှစ်နှစ်စိုးစံတယ်ပြောချင်တာတော့နန်းသက်နည်းတယ်လို့ပြောရင်မမှားဘူးအကြောင်းနဲ့လေကေကျိုးဆက်ဖတ်ကြည့်မယ်ယထာစီသူရဲ့တပတ်ကိုအုပ်တော်သူအဲ့ဒီအီလာဘရင်ရဲ့ယထာစီသူရဲ့တပတ်ကိုအုပ်ချုပ်တဲ့မိမိဂျွန်ဇီမရီသည်သင်ဖွဲ့၍အီလာသည်တီရဇမြို့တွင်နန်းတော်အုပ်အာဇအီအိမ်၌ရစ်မှုအောင်တောက်လျက်နေစဉ်အခါအဲ့တော့အီလာဆိုတဲ့ဘရင်ကအုပ်ချုပ်ရမယ့်အချိန်မှာမူးနေတာတိုင်းပြည်ကိုအကောင်းဆုံးအကျိုးပြုရမယ့်အချိန်မှာရစ်မှုပြီးအချိန်ကုန်နေတော့သူရဲ့နန်းတော်အုပ်အာဇဆိုတဲ့အိမ်မှာအခုကျွန်တော်လေ့လာတဲ့အီလာမင်းကမူးနေတဲ့အချိန်မှာမူးတာမှာတော်တော်မူးနေတဲ့အချိန်အဲမူးနေတဲ့အချိန်သူ့ရဲ့တပည့်သူ့ကျွန်ဇီမရီဆိုတာအဲဇီမရီကအီလာမင်းရဲ့ယထာစီသူရဲ့တပတ်ကိုအုပ်ချုပ်ရတဲ့ခေါင်းဆောင်အဲဒီဇီမရီကသင်းဖွဲ့ပြီးဘာလုပ်လဲဇီမရီသည်ဝင်၍ယုဒရှင်မြင်အာသနန်းဆာ28နှစ်တွင်အီလာကိုသေစေခြင်းကလုတ်ကြံ၍နန်းထိုင်လေ။အဲ့ဒီအီလာမင်းကအုပ်ချုပ်ရမယ့်အချိန်မှာမူးနေတယ်ပြောချင်တာလုတ်ရမယ့်အရာလုတ်တဲ့နာမလုတ်ပဲလုတ်ချင်တာလုတ်တဲ့အခါမှာသူ့ဂျွန်ကသူ့ကိုဝင်လုတ်ချံပြီးဇီမရီလုတ်ကြံခြင်းကြောင့်အီလာသေခဲ့ရတယ်ဘယ်အိမ်မှာသေခဲ့ရတာလဲနန်းတော်အုပ်အာဇအိမ်မှာမူးနေတဲ့အချိန်မှာအသက်ခံမူးနေတဲ့ဘရင်အသက်ခံတယ်ဆိုတော့ဘရင်လည်းသိခါကြမူးတဲ့အချိန်မှာအသက်ပါတယ်ဘသူကဝင်သိမ်းတာလေဇီမရီကဝင်သိမ်းတာအဲ့ဒီအချိန်မှာပဲတဲ့နန်းထိုင်ဆကဘာရှာမျိုးသားအပေါင်းတို့ကိုသတ်ဤအဲ့ဇီမရီကသူ့ဘရင်အီလာကိုတဲ့
तू लोग जामी रो आई ईला ने तस साइन ने अम्योरी ईला ये अभी भाषा ताऊ कुना चनु मनी आली ला रे का हला चनु डी ला के रे भाषा सुरेश मियंगो प्याद केंगा भाप योगे ले सरो मे म्योरे म्योरे माते कोई सामे रे म्योबी माते काऊ गे ना सामे लजाओ अकु ले जिमरी सुरे ना दी Shimye, Ela ye debe, Zimariga, Elago tapirane, Eri Ela murigo, Akong shenabi, I Ela api, Basha amu, I amu bound that. Basha ne popoto, though yogja, a sweet puedo, yogja, the yogumia, machamata. Now, Janarema, Murema de quisame, Murema de ganginga same, Lu, Pioje carne, but mouse on beyond ye over. ตุริยะเปียนภาษาน้องนี่จ้ะสัตลีลายเบเบียนนี่ทับโยคันเลยตินจาอู้พยาธิคินเยสกาทบิซอพยาบอกเลยสกาอู้ซิมรีอ่ะบาลุเลยตุบะยินอีลาอะเปียนตุบะยินเยอภิภาษาอมยูริโอบะอกုံตัดอกုံရှင်းล่ะจ้ะมาบาลุยีทาตะยอกกูมาฉะมาทาอู้ถ้าพยาธิภาษาโกอาจารย์ปิปิโปรเฟทเยฮูอาภิไม่หนอมุโดสกาโรเนนี่ Zimari di Basham Yuda Bounugu Pyasi. Prophet Yehu ne Adi Basham Yu Chudin Byovida. Minu Muri Murema de Kuisame Mubima de Kongin Asame. Adi Prophet Yehu ne Pyadgin Pyore Zaga Zimri Letama Dobizone. Zimri a Basham Yu Alonta. Elam Yu Alonta. Achamuga Basha Neta Ela Rudi. Shemian Basha O Tuta Shemian Elao. ဒီသားဖားတွေကတဲ့ကိုယ်တိုင်ပြမသောပြင်းထင်ဣသရီလမျိုးကိုလည်းပြမစီသောအပြစ်အပြစ်၎င်းမိစ္ဆာဒိဋ္ဌိအပြစ်၎င်းဣသရီလမျိုးဤဘုရားသခင်ထောက်ပြရအမျက်တော်ကိုနှိုးစော်သောအကြောင်းဒီဘာရှာကိုသူသားအီလာကိုကိုယ်တိုင်လည်းပြမတယ်မိစ္ဆာဒိဋ္ဌိဘုရားသခင်မနစ်သက်တဲ့အရာအကုန်လုံးသူတို့လုပ်ခဲ့ อิตรยามิลูမျိုးကိုလည်းဘုရားနဲ့ဝေးအောင်သူတို့လုပ်ပြတယ်ဒါကြောင့်ဘုရားအမျက်တော်နှိုးစော်ပြီးသူတို့သားဖားစီရင်ခြင်းပါဖြစ်လေခံရတယ်နောက်ဒီနေ့ကျွန်တော်တို့ကဘုရားအမျက်တော်နှိုးစော်တာထက်ဘုရားရဲ့စိတ်တော်တွေ့အောင်နေရမယ်ဆိုတာကိုတမန်ကျမ်းစာတွန်းအားပေးတယ်ဟုတ်ကျွန်တော်လေ့လာတဲ့ဘုရင်၄ပါးလုံးရေရောပေါင်းစိုးတယ်ဟလာဒုတိယဘုရင်နာဒတ်စိုးတယ် တတိယဘုရင်ဘာရှာဆိုးတယ်စရုဒ္ဓဘုရင်အီလာဆိုးတယ်အခုကျွန်တော်လေးအောင်လေးလာတာလေးအောင်လုံးဆိုးတယ်တောက်တီမြောက်ပိုင်းဘုရင်တွေမှာကောင်းတာဆိုတာကတင်လေးလာရင်တွေ့ရလိမ့်မယ်မရှိသလောက်ကိုဖြစ်နေတာဒီရောပေါင်းလဲဆိုးလို့စီရင်ခါနဲ့နာဒတ်လဲဆိုးလို့စီရင်ခါနဲ့ ภาษาตาอีลาเลตุจุนซิมริยะเต็มพွဲบีตับบีซียินคันยะเรบ้าจองเลยพญาทโบน้ําไม่เลยเวพญาทโบเนี่ยอัตมะชินเวตูรู้สึกใจตูรู้ทโบเนี่ยอัตมะชินแล้วนี้จรเราก็พญาทโบเนี่ยอัตมะชินน่ะล่ะเต็มสึกใจอัตมะชินมาล่ะพญาอเมตต์ตอสุชะซีดูล่ะพญาเยเมญนาတော်กูพู้ตุยတော်ดูล่ะ พญากูอเมตถ์ถอดสีดูล่ะพญาเยก้องจีขันอยู่แม่ดูล่ะซึนซาติมารอตรุต้าผ่าดิอกုံရှင်းขันเอลาและตักขันเลยตู่ผีบาชาและตักขันเลยบดุวะสีเย็นน่ะเลยซิมริยะวันเต็งน่ะบ่จองเลยพญาทะเกมาไฉ่ตาลุเตเปียพญามนิสัตเตอะยาดิโกอิตรีละลุမျိုးดิโลออกตรุต้นอ้าปี้เก ดาวจันทร์น่ะนอกซ้อมบ่รู้ยี้แหละเอลาปิ่หมู่ดออมุยาจ้วนเลยเติมยารู้ดิอีตรีละยาซวยหน่ายยีทาเลยชื่อเอลาปิ่หมู่เติมยาซวยมายีทาดาเว้ยชื่อดาแต่เป็นปิ่ตะเมียอสูรีจิเว้ยตีดาเราบ่รู้ตีแหละตุ่นานดออุ่ยไอ้มามู้นี่ได้เฉยอัตถะขันดาวจันทร์มางมู้บิยินสว่าบ่ดูแลเอลาเว้ย มูเรมูเรเฉยมาตักขันดาวลุเตนามะลุเวลุเฉินนารีลุเตคามาบะพี่เล
နှစ်နှစ်ပဲနန်းဆာမီအသီးဆိုးနဲ့သေးရတယ်ဘသူကလောက်ကြတာလဲသူတပည့်ဇီမရီကသူ့ကိုလောက်ကြတာအဲဒီဇီမရီလဲသူ့ဆရာကိုသူဒီလိုပုံကန်တဲ့ကြောင့်သူ့လက်ထက်မှာလဲဘာဖြစ်သလဲလာမင်းတင်းလာနေညနေ3နာရီခွဲမှာကျွန်တော်တို့ဆက်ပြီးလေ့လာသွားမှာဖြစ်တယ်နောက်ဒီကနေ့အီလာနဲ့ပတ်သက်ပြီးအနှစ်ချုပ်အချက်ကလေး3ချက်ကျော်ပြောပြီးနေကုန်းချုပ်ချင်တယ်နံပါတ်1ပထမတစ်ချက်ကတော့ဘာလဲဆိုတော့တိရစာမြို့မှာသူနှစ်နှစ်နန်းထိုင်ရတယ်ဒါပေမဲ့နှစ်နှစ်လုံးလှုပ်သင့်တာမလှုပ်ပဲလှုပ်ချင်တာလှုပ်ခဲ့တယ်ဘယင်ဖြစ်တယ်လှုပ်ချင်တာလှုပ်တဲ့ကြောင်သူ့ကိုလည်းဖျားကစီရင်ခဲ့တာဖြစ်တယ်နံပါတ်2ဒုတိယချက်ကတရားမဆောင်ပဲဖျားမကြောက်ပဲနန်းတော်အုပ်အာဇအိမ်မှာမူးအောင်သောက်တဲ့ကြောင်ဂျွန်ဇီမရီရဲ့သင်းဖွဲ့လှုပ်ကြံခြင်းခံရတရားလည်းမဆောင်ဖျားလည်းမကြောက်တဲ့အီလာဆိုတဲ့ဘုရင်ကသူ့နန်းတော်အုပ်အာဇအိမ်မှာမူးနေတဲ့အချိန်မှာပဲလေသူ့ဂျွန်ဇီမရီရဲ့သင်းဖွဲ့လှုပ်ချခြင်းခံရပြောချင်တာရုတ်တရက်ပျက်စီးသွားတယ်ဒီကနေ့လောကမှာတရားလည်းမဆောင်ဖျားလည်းမကြောက်တဲ့သူကရုတ်တရက်ပျက်စီးတတ်တယ်ပြန်ပြောမယ်တရားလည်းမဆောင်ဖျားလည်းမကြောက်တဲ့သူကရုတ်တရက်ပျက်စီးတတ်တယ်ဖျားကိုကြောက်တရားကိုစောင့်နှုတ်ကပတ်တော်နဲ့သွားတဲ့သူကမမျော်လင့်ပဲရုတ်တရက်ချိမြောက်ချင်းခံရတယ်။ဒါကျွန်တော်ပြောတဲ့စကားမဟုတ်နှုတ်ကပတ်တော်ကပြောတဲ့စကားဖြစ်တယ်။ဒီအီလာကတော့ရုတ်ရက်ပျက်စီးသွားတယ်။ဘာလို့ဖျားမကြောက်ဘူးတရားမစောင့်။နံပါတ်3တတိယချက်ကဖခင်ဘာရှာအားပရောဖက်ယေဟုအားဖြင့်ပြောသောစကားများအီလာဘုရင်လက်ထက်၌သွားပြည့်စုံတယ်။အီလာရဲ့အဖေဘာရှာကိုပရောဖက်ယေဟုအဖေဘုရားသခင်ကပြောတယ်မင်းတို့မျိုးတွေစီရင်ခံရမယ်အဲဒီစကားအီလာလက်ထက်မှာသွားပြည်စုံတယ်သူ့အဖေဘာရှာအမျိုးတစ်မျိုးလုံးကိုဇီမရီယာတတ်သွားတယ်နောက်ဘုရားသခင်ကပြောရင်ပြောတဲ့အတိုင်းဂတိတည်တယ်မလွဲဘူးဒီကနေ့လူစကားလွဲတတ်တယ်မိတ်ဆွေလူဂတိပြတ်တတ်တယ်လူကကူညီမယ်လို့ပြောပြီးမိတ်တယ်လူကပေးမယ်လို့ပြောပြီးရော့သွားတယ်။ဒါပေမဲ့ဖျားသခင်ကဂတိတည်တယ်မိတ်ဆွေ။ပေးမယ်ဆိုပေးတယ်။နည်းနည်းလေးမှမလွဲသွားအောင်သူလှုပ်ပြီးတတ်တယ်။နောက်ဒီနေ့ကျွန်တော်တို့ဖျားကိုမျောလင့်မိတ်ဆွေ။ဖျားသခင်ကလှုပ်ပြီးနိုင်တဲ့အရှင်ဖြစ်တယ်။နောက်ဒီနေ့အီလာဟာဖျားကိုမမျောလင့်တဲ့အခါမှာလောကနဲ့သွားတဲ့အခါလောကရဲ့ဆွဲဆောင်မှုတွေကရုပ်တရက်ပျက်စီးပြီးအသက်ပါဆုံးရှုံးရတယ်။တော်ဒီနေ့ကျွန်တော်ရဲ့သက်တာမှာကျွန်တော်ဘာကိုကြည်တာလဲအီလာကတော့ဖျားကိုမကြည်ပဲလောကကိုကြည်ပြီးမူးယူတဲ့အခါမှာဆုံးရှုံးရတယ်တော်ဒီနေ့ကျွန်တော်ရဲ့သက်တာမှာနှုတ်ကပတ်တော်ကိုများများစိတ်စိတ်ကြည့်ရှုလျက်သူဖျားရဲ့ကောင်းမြတ်ကြောင်းကိုဝန်ခံလျက်အသက်ရှင်သောသူများဖြစ်ပါစေလို့အပေးရနောက်ဆုံးဖြစ်ပျက်လေးတစ်ခုပြောပြီးနေကုန်းချုပ်ချင်ပါတယ်ဒါကတော့အားနဲ့မြို့မီးတယောက်ကမ်းမောင်းသွားပါတယ်ကမ်းမောင်းတဲ့အခါသူမိနီဖြတ်သွားတယ်။အဲ့ချိန်မှာပဲလမ်းပြပလိတ်ကသူ့ကိုတားပါတယ်။ဒါအနောက်နိုင်ငံမှာပေါ့နော်။အမေရိကန်နိုင်ငံမှာဟာလားဒီမျိုးသမီးကကမ်းမောင်းတယ်။မိနီဖြတ်သွားတော့လမ်းပြပလိတ်ကသူ့ကိုတားတယ်။တားပြီး license တောင်းတယ်။သူ license ပေးလိုက်တယ်။အဲ့ချိန်မှာပဲဒီပလိတ်ကမေးတယ်။ခင်မိနီတာမမြင်ဘူးလားတဲ့။အဲ့ချိန်မှာပဲဒီမျိုးသမီးကလမ်းပြပလိတ်ကိုကြည့်မိနီတာမြင်တယ်တဲ့။ဟာအဲ့တော့လမ်းပြပလိတ်ကမေးဘာလို့ဖြတ်မောင်းတာ။ရှေ့ကိုမမြင်လို့မောင်းတာ။ရှင်းမမြင်လို့မောင်းလားဒီကနေ့ကျွန်တော်ဘာကိုကြည့်ရလဲစဉ်းစားအမေရိကန်နိုင်ငံမှာဟာလားမိနီရရဒါကဘာရဲ့သတ်မှတ်ချက်မိနီရရစိတ်ရင်ထွားတယ်ဒါပေမဲ့လူတွေကအဲ့ဒီအရာကိုကြည့်တာအဲ့ဒီအရာမှာတုံသင်မှုကပြောပြီးသားအတိအကျဒါပေမဲ့အဲ့တော်မကြည့်တော့ပလိတ်ကိုကြည့်ပလိတ်မရှိတာလင့်လက်သလိုလုပ်တာဒီကနေ့ကျွန်တော်ဘာကြည့်ရလဲလောကကိုကြည်တာလားဒါမှမဟုတ်ဖျားကိုကြည်တာလားဖျားအလစ်ကိုစောင့်တာလားဒါမှမဟုတ်ဖျားသခင်နှစ်သက်အောင်အသက်ရှင်ပါလားဒါကြောင့်ဆင်ခြင်မှုဖြစ်တယ်ဒီနေ့ကြောင့်ယုံကြည်ပါတယ်ကြည်ရှုနေတဲ့ချက်သောညီကိုမောင်နှမများဖျားနှစ်သက်အောင်အသက်ရှင်နေမယ်လို့ယုံကြည်တယ်ဘဝမှာအီလာဆိုတဲ့ဘယင်ဟာဖျားမနှစ်သက်တဲ့အရာလုပ်မိတဲ့အခါမှာရုတ်တရက်ဆုံးရှုံးနေဒီနေ့ကျွန်တော်တို့ကြည်ရမှာဖျားရဲ့မျက်နာတော့ဖျားရဲ့သတ်မှတ်ထားတဲ့အရာတွေဖျားပေးတဲ့နှုတ်ကပတ်တော်ကိုနေ့စဉ်ကြည့်ရှုပြီးရှောက်လန်းခြင်းတမရသေးတာမရ
နိုင်တာရတဲ့လျက်နဲ့မရသေးတဲ့အရာတွေအားလုံးကိုဘုရားသခင်ကပြင်ဆင်ပေးနိုင်တယ်။ဒါကြောင့်ဒီကနေ့အီလာဘရင်ကဲ့သို့အသက်မရှင်ပဲဘုရားရဲ့နှုတ်ကပတ်တော်စကားတိုင်းအသက်ရှင်လျက်ဘုရားကိုစိတ်စိတ်ကြည်ရှုလျက်ရှောက်လန်းကြပါစို့လို့အားပေးရင်းနေကုန်းချုပ်လို့ပါတယ်။ကျမ်းစာသူရောက်ချင်းစီတိုင်းဘုရားသခင်သာ၍ကောင်းချီးပေးပါစေ။ God bless you all. ကျွန်တော်ချင်းညာစရာကတော့ကျွန်တော်ဖန်တနေ့ကနေနေ့မြန်မာစံတော်ချိန်နဲ့10နာရီတိတိမှာနှစ်ဖန်9ရက်6လ2000နဲ့22ခုနှစ်မြန်မာစံတော်ချိန်နဲ့10နာရီတိတိမှာကျွန်တော်ရင်ယုံကြည်ခြင်းနဲ့ချင်းသင်းတော်ရဲ့ဒီ page ကနေပဲကျွန်တော်တနေ့ကနေ့ဝတ်ပြုကိုးကွယ်ခြင်းနဲ့ဘောတော်မင်္ဂလာကို online ကနေပဲကျွန်တော်ပြုလုပ်မှာဖြစ်ပါတယ်ကျွန်တော်စနေနေ့ဆိုရင်တော့နနက်အာယုံဦး6ခွဲ9ခွဲအတွင်းမှာပြုလုပ်ပြီးတော့ဘောတော်မင်္ဂလာပေးပါတယ်အသင်းတော်မှာပဲSunday ဆိုရင်တော့ကျွန်တော် online ကပဲပြုလုပ်ပါတယ်။ဒါကြောင့်နှစ်ဖန်သည်6လပိုင်းဂျွန်လရဲ့ပထမဆုံးတနင်္ဂနွေနေ့ဖြစ်တဲ့ကြောင့်မိမိရဲ့အိမ်မှာပွဲတော်မင်္ဂလာများမောင်နှင်စပည့်များချွတ်တင်ပြင်ဆင်ထားပေးဖို့ရန်တို့ကျွန်တော်အထူးပဲဖော်ပြလိုပါတယ်။ဆယ်နိုင်တိတိမှာကျွန်တော်ပြန်လည်တွေ့ဆုံမှာဖြစ်တယ်။နှစ်ဖန်ဝင်ကမဲ့နှုတ်ကပတ်တော်က3 types of people လူ3မျိုး3စားနဲ့ပတ်သက်ပြီးတော့ကျွန်တော်လိလာမှာဖြစ်တယ်ကျွန်တော်ဘယ်ဓမ္မဒေသနာဝင်ခါမှာဖြစ်တယ်နတ်ဖန်နတ်9နိုင်ရနေ10နိုင်တွဲမှာကျွန်တော်ဦးနှောသင်းတော်ရဲ့ page မှာနှစ်ခွက်တော်ဝင်ခါမှာဖြစ်ပြီးကျွန်တော်သင်းတော်ရဲ့ page မှာတော့နည်းနည်း10နိုင်တိတိမှာဝင်ခါမှာဖြစ်တယ်ကျွန်တော်အားလုံးကိုနှွေးထွေးစွာချူဆူတယ်နည်းနည်း10နိုင်မှာကျွန်တော်ပြန်လည်တွေ့ဆုံမှာဖြစ်တယ်မုံနေစပိများအိမ်မှာပြင်ဆင်ထားပေးဖို့ရန်အတွက်ဖော်ပြလိုပါတယ်ကြည့်ရှုခွန်အားယူနေတဲ့ဓမ္မပရိသတ်အားလုံးကိုဖျားသခင်သာ၍ကောင်းချီးပေးပါစေGod bless you. Oh, sit down, Java. So, Bhyad ki Jesus te ne, Jesus tu a long yan long da ma nak kwat do myet swe si ba, ti sauk sia phit si ba. Phya ye let do saung thain ba. Bhyad ki tam mat te a ya ko lwe lye, e la so de bayan at shin ne kha yuk ti ye pyesi ya de. Di ni nak kwat do ko ni dai na thong hye, yu te khan nya ne Jesus de dhamma paritta a long paw do yuk ti ye kaung ji jwe wa jin ne pa ye do mu ba. Di ni cha ya de tia sa ga long da ma myet swe si ba.အတူတူဒီကနေ့မွနီချောက်တဲ့ဒေါက်တာခရစ်စတဘယ်ဖိုလူကိုကောင်းချီးပေးပါရယ်ဆရာမကိုတာ၍မှုရမျက်မှောက်အုံပြုလျက်တာ၍ဖခင်ရဲ့လက်တော်ချီးမြှောက်လျက်ကောင်းချီးပေးပါထို့သို့ကျွန်တော်မွနီရှင်များနာမည်မဖော်ပြပေမဲ့မွနီရှင်အားလုံးကိုကောင်းချီးပေးပါ၏ထို့သို့မနေ့ကမွနီချောက်တဲ့ဂျိုးဇဖ်အောင်ကျော်ဇော်ကောင်းချီးပေးပါဤသားရဲ့သက်တာမွနီရှင်ရဲ့နေ့ရက်စတိုင်းမှာသခင်ကယူနာကောင်းချီးတက်ရောက်စေပါအထူးဖြင့်ဖခင်မင်္ဂလာနဲ့ပတ်လည်ကြောက်ရွံ့သောသူများမှဆအလုံးကိုကောင်းချီးပေးပါရယ်ယေရှုအဘွယ်မြတ်တော်တိုး၍ခံစားရစေပါဘုန်းတော်ဝင်စားတဲ့သာဆောအော်လန်ဒိုပေါ်တို့ကျွန်တော်အလွန်တရာမှစိတ်မကောင်းဖြစ်ရပါ၏ကျန်ရှိတဲ့ဖခင်မိခင်မိသားစုတို့နှစ်သိမ့်မှုခွန်အားပေးပါမိသားစုရဲ့လိုအပ်ချက်ကိုဖခင်ဖြည့်ဆည်းပေးပါဆရာဂျွန်ဆန်ရဲ့ဇနီးတဲ့ဘုန်းတော်ဝင်စားတာမနေ့ကဇာပနာအောင်မြင်စွာပြီးဆုံးသလိုကျန်ရှိတဲ့ဆရာဂျွန်ဆန်နဲ့မိသားစုများနှစ်သိမ့်မှုပေးပါကျွန်တော်မေမဖော်ပြပေမဲ့ဘုန်းတော်ဝင်စားတဲ့သူတွေအားလုံးရဲ့နှစ်သိမ့်မိသားစုတည်တည်မှနှစ်သိမ့်မှုခွန်အားကရရှင်ထံတော်ပါမှတက်ရောက်စေပါတဘာဝဘေးဒဏ်ဖောက်ပြန်ခြင်းတွေဖယ်ရှားပါမူကြီးခြင်းရည်ကြီးခြင်းဖယ်ရှားပါမိုးကိုရွာစေလျက်မုန်တိုင်းတွေကင်းဝေးစေပါတချို့နေရာတွေမှာရည်ချီးနေတဲ့နေရာတွေရည်လျော့ချစေပါစာဝတ်ငွေခက်ခဲနေတဲ့သူတွေပြည်လည်စေပါတောကဒုက္ခရောက်နေတဲ့သူတွေလွတ်မြောက်စေပါကိုရော့လက်တော်စောင့်ထိုင်ပါသူတွေဒီကနေ့ကရောဖတ်ဖျားသခင်မဒေါ်နီနီဝင်းရဲ့မိခင်အန်တီတော်ချွချူဝင်းဘုံတော်ဝင်စားတာတနှစ်ပြည့်ပါဤအောင်မီသရိယသောမိသားစုဒေါ်နီနီဝင်းနဲ့မိသားစုပေါ်နှစ်သိမ့်မှုပေးပါအထူးဖြင့်ဒေါ်အေးငိမ့်နဲ့တကွာမိသားစုများသာ၍ကောင်းချီးပေးပါကိုရီးယားကရုဏာကောင်းချီးအားလုံးပေါ်တက်ရောက်စေပါအွန်လိုင်းကနေဆွတောင်းချက်တင်ပြသောသူတွေအားလုံးဆွတောင်းသာနားညောင်းတဲ့မြန်မာပြည်နဲ့ကမ္ဘာကြီးကိုကောင်းချီးပေးပါအထူးဖြင့်အဖဖျားစီဒီနဲ့ပတ်သက်ပြီးတော့ကရောထူးဖြင့်73စီဒီကရောဒီဈေးနှုန်းကြီးရော့ချစီလျက်တိုင်းသူပြည်သားတွေအတွက်တင့်တင့်လျောက်ပတ်တဲ့ဈေးနှုန်းနဲ့တကွာအဖဖျားအားလုံးစားသုံးကုန်မှစားအားလုံးဈေးနှုန်းတွေတတ်တာခြင်းနဲ့တကွာမြန်မာပြည်သူပြည်သားအားလုံးတို့ဝမ်းမြောက်ခြင်းနဲ့ကောင်းချီးပေးပါတရားမျှတခြင်းရဲ့ကောင်းချီးသည်တရားမျှတခြင်းရဲ့အရှင်သည်ကိုတော်ဖြစ်သောကြောင့်ကိုရရှင်ထံတော်ပါမှဂိယူနာကောင်းချီးတက်ရောက်စေပါကာမောင်းသူမိရထားမောင်းသူစပိန်မောင်းသူစိုက်ကယ်မောင်းသူမော်တော်ကားမောင်းသူကရောလီယံမောင်းသူစသဖြင့်ရင်မောင်းသူတည်တည်တော့ဘေးဥပါကေဝေးစီပါကရောရဲ့ကုနာကောင်းကြီးတက်ရောက်စီလျက်ယောဂါရှိနေတဲ့သူတွေလွတ်မြောက်စီပါကြည်ရှုနေတဲ့အဖိုးဖွားအဖေမေတော်ဦးလေးညီကိုမောင်မအားလုံးကောင်းကြီးပေးလျက်မိသားစုတည်တည်ရဲ့လိုအပ်ချက်ကိုကိုရောကာလအစင်းမြဲဆောင်ထိန်ပါမိကြောင်းသမီးတော်သားတော်သရှင်တော်ဝိညာဉ်တော်သုံးပါးသူဖျားထံတော်ပါမပြေဝဆုံနေတဲ့ကောင်းကြီးသည်ကြည်ရှုတဲ့ဓမ္မပရိသတ်များနဲ့သက်ဆိုင်သူအိမ်သူအိမ်သားများ
Alung bodo kala semnya tayak di sik dini bazi do. Amin. Jesus demar en jisudu alung go pia kaum cipi bazi. Jadi tamam siswa cina siaga. Dikini niya liye cawla natau nasenye dikini niya konai gue ma. Enya senai titi ma birogu chanta sudau season hai. Jono gua do wingha mam separe alung wingau jisu nain lo. Napam jaman sano jina nasenai. Pian itu sengja bazu. Tenutu jono miesu tau pilih separe. Pia kaum cipi bazi. God bless you all.